Minglava, Toronto Namitaba, PHP CIV lesson, Sally Salome, PK Pineliga, General Piemeditario, Survey Pine PY, not Pine Original, the Adilume, who are Piemeditary sweat of UI, Aditodome. No, General in Pima lesson, the Adi Apania and EG there, nearly showed that one, we can I do it. Okay, the challenge and the Jali Lajava. Rodima, a cellar survey by Pida so yet, not a Adilume. No, Alolume, Adilume. Erotima, Patama, don't got, one could copy Kira at new top is be a copy Kuta, no? Hobby, then you want a copy Kuta, No, a margin of the only challenge, no? The only challenge. No, the only challenge, Palomale, Sudo. Tiani, Kaya Penlam Pame Batania, Piano, Malek, National Pianare, a deep Alomudo, no, a deep the near tribute, Ma, Lampam, a day's running Lampame, post matane. Piano, the other pianomis, but a little Nilemali, Pisanita, double me, Sarah Pipian, Nila between, Evertani, tribute ballet, a day, near tribute, a day. Aerotomat Kusanazia, Shira, General Double. No, double a day lumala, Mulugula has been by Chakosana. Double a day low mesuin, then you have a double at the tap to mesuin, how general pep to piano. A how pep and a day low to general yet, in the IMG, in Miss for a mat, finding an eye. No? Oh, $2. A pet also. A how a telo, the Adelomus, a how peme, a tickle to me. Example. No, take it, Tabime, a day blue dog, double a how many haram a day blue swing, no? A how, no, a how may be happy mable. Not a how near to how be harming other people, no? And the books are trying to find bioticas army, a day pima. Hobby, Roger Nodima, a day pattern, like this run, no? He's no fine, look, no? Your dollar side, I finally fine. 5 days, rich no value who disarm. No, dollar sign and school. Vale, fine la pane, a fine, and yes, fine. No, fine, so fine in it. Double fine image near to view vale. New news image to be done. No, there are news image account, lampane. Copy no? There's nobody, you are linear lampan to which you know, and you might time, Marty time. You know, my image, you know, Peter. No, according to my papilla or finding to be fine look young to do no, Miss Roger Piliare. Not a cougar, marginal name to you, Pammy. Name Pammy, no? Name to you a news image. Hobby, hello, hello, Tania Pijanati, you know, find a thing you came on, find a thing you like this way, find days or a Fidi Valley in March, Tita Kupala. No, natural sim, a KV, dollar sign, fine day. No, fine day at a Kupala KV so ye. Then you have double being at the television. No, double at the telematica, the Gonamati die one amali, as would the connection, if connection, Salado Lodom. A double at the television, a how piano. No, Rajanoma, D and E, D, the Lee, O, and find my land. How piano. Dollar sign, SQL. SQL is where Vanity could is out there. No, SQL is where Vanity could is out Bima. You know, how people the sweat me. No, a how ye database there, a how ye name can sweat me. You know, Slack quarry, for my share Slack quarry copy Kulam, no, database got €1, Jaro. Slack quarry Matilam. No, news TV there, I need a man there today. I did no, pinching I need a man. Pinching the coach, general PMA, I need a man. I never 2 okay, sweat home. We know areas no power illusion are less raw. How much not the side? Data, no? My SQLI query. No, my SQLI query, dollar sign, connect database chime, dollar sign, now like the SQL chime. No, the SQL like that, the data. My show to me show no, you know, about name nature of 2 station look.
တော့ဟုတ်ပြီဒါလည်းဆွဲထုတ်တာเนาะဒါဒီမှာ slab file ဆွဲထုတ်တယ် slab file ရေးလိုက်တယ်အဲ့ဒါကို SQL ဆိုတဲ့ var အနေနဲ့တင်လိုက်တယ်အဲ့ဒါကို database နဲ့ချိန်ဖို့အတွက် MySQL query function သုံးတယ် data ဆိုတဲ့ var အနေနဲ့ပြန်တင်ထားတယ်အဲ့တော့ဆွဲထုတ်မယ်ဆိုရင်အဲ့ဒီတစ်ခုချင်းပေါ့နော်ကျွန်တော်လိုချင်တယ်ပေါ့နော်လိုချင်တယ်ဆိုရင် for each နဲ့ဆွဲထုတ်လိုက်ရနော်ဟုတ်လား for each နဲ့ဆွဲထုတ်လိုက်ရတယ်ဒါပေမဲ့ကျွန်တော်ကတစ်ခုပဲဆွဲထုတ်မှာနော်တွေ့ရ file data ပါတာတစ်ခုပဲလေနော်တစ်ခုပဲဆွဲထုတ်ချင်တာဒီမှာလည်းတစ်ခုပဲဒါမှတစ်ခုပဲလေ for each နဲ့ဆွဲထုတ်တာလေ okay အဲ့တော့နောက်ထပ်ဆွဲထုတ်တဲ့ပုံစံရှိတယ်အဲ့တော့ကျွန်တော်ဘယ်လိုပုံစံတုံးပြအောင်လဲဆိုတော့အဲ့တော့ဒီမှာ $sign res un result ပေါ့နော် $sign result ဆိုတဲ့ file တစ်ခုတိစောက်တယ် MySQLi SQLi FET C fat asso ASSOC fat asso ဆိုတဲ့ function လေးဆွဲထုတ်နိုင်တယ် $sign ဘယ်ရလဲ data တွေကနော် data တွေကတန်ဖိုးတွေကိုကျွန်တော် fat asso နဲ့ဆွဲထုတ်ထားတယ်ပေါ့ဒီတက်ထွက်လာမယ့် data တွေက data တွေ fat asso နဲ့ဆွဲထုတ်ထားတယ်အဲ့တော့ $sign result ထဲမှာနော်$sign result ထဲမှာresult ထဲမှာပါရှိမလဲဆိုတော့ result ထဲမှာ photo image image ဆိုတဲ့ဘာရှိမလဲဆိုတော့ database column နည်းရှိမယ်เนาะဒီ result ထဲမှာ image ဆို database column နည်းဝင်လာနိုင်မယ်အဲ့ဒါကိုကျွန်တော်တို့ကဘယ်ထည့်လဲဆိုတော့ $sign image ဆိုတဲ့ဘာနည်းတစ်ခုပြန်တင်လိုက်တယ်เนาะဟုတ်ပြီအဲ့ဒါပြီးကျွန်တော်တို့ကသူ့ပတ်လမ်းကြောင်းဆင်မယ်ပေါ့နော်$sign file file page file path ဆိုတဲ့ဘာနည်းတစ်ခုတိစောက်တယ်အဲ့တော့ဓာတ်ပုံရဲ့ folder နေရာမှာလဲ image folder ထဲမှာ$sign image နော် image ဆိုတဲ့ link ရှိရင်နော် image folder ထဲမှာဒီ image folder ထဲမှာကျွန်တော်ခုနထွက်လာတဲ့ image database ထွက်လာတဲ့ images နေနဲ့နေရှိခဲ့ရင် database ထွက်လာတဲ့နေက image folder ထဲမှာရှိခဲ့ရင်ကောင်းဖြတ် if နော် if ဆိုမှကျွန်တော် file ရှင်းမယ်ရှိလားမရှိလားစစ်မယ်ပေါ့နော် file zip နော်$sign မှာပါတဲ့ file path ကိုထည့်မယ်အ file page path file path ဆိုတော့ file path ဆိုဒီပေါ့ဘာနေကိုထည့်မယ်နော်အဲ့တော့အကယ်၍ database ကထွက်လာတဲ့နေက image folder ထဲမှာရှိခဲ့ရင်နော် file zip ရှိခဲ့ရင်အဲ့ကောင် unlink လုပ် unlink ဆိုတာဖြတ်မှာ unlink function သုံးပြီးဖြတ်မှာအဲ့ဒါလေ$sign file path နော်ဒီနေ့အဖြစ် image folder တွေကတက်ပုံဖြတ်ပလိုက် unlink function သုံးပြီးပါနော်ဒါပါလေအတစ်ရွေးလိုက်ပြီဆိုရင်အဟောင်း database ကနေ select ဆွဲထုတ်ပြီးမှ image folder ထဲမှာတိုက်ပြီးဖြတ်မယ် database ကဘာဆွဲထုတ်တာလဲ file ရဲ့တက်ပုံရဲ့ name file ရဲ့ name ကိုဆွဲထုတ်တာဟလားပြီးပြီဆိုရင်အောက်ထည့်မယ်လေအတစ်ကိုထည့်မယ်နော်အဲ့တော့ဒီကောင်ဒီနှစ်ကြောင်းတူတူပဲနောက် copy ပို့တယ်ဒီမှာထည့်ဟုတ်ပြီနော်ဒါပါဟောက်ဖြစ်တယ်အတစ်ကိုထည့်တယ်အဲ့ချိန်မှာလေဓာတ်ပုံအတစ်ယူလိုက်တဲ့အချိန်မှာအကယ်၍အဲ့လိုမဟုတ်ခဲ့ဘူး ENSES အဲ့လိုမဟုတ်ခဲ့ဘူးဆိုရင်တနည်းအားဖြင့်ဓာတ်ပုံအတစ်မယူခဲ့ဘူးဆိုရင်ကျွန်တော်ဘာပြန်ထည့်မှာ insert insert o file နော်အဟောင်းမယ်ပြန်ထည့်ပြီးမယ်ဟုတ်လား $sign SQL ဆိုတဲ့ file တစ်ခုတိစောက်တယ်အဲ့တော့ဒီကောင်ပေါ့နော်ဒီလေးချောင်းကျွန်တော်ပြန် copy ကူးလိုက်နော်မထည့်လိုက်နော်အဲ့တော့အဟောင်းပြန်ထည့်မယ်နော် edit id ကျွန်တော်ပြင်လိုက်မယ့် id တနည်းအားဖြင့်ပြင်လိုက်မယ့် id ရဲ့ဒီ news table ရဲ့ id column နဲ့ပြင်မဲ့ id column နဲ့တူတဲ့နေရာကိုဆွဲထုတ်တယ် file အစုံနဲ့ဆွဲထုတ်မယ်နော်အဘာကိုပဲဆွဲထုတ်မှာလဲ image ဆိုတဲ့ကောင်ပဲဆွဲထုတ်မယ်ဟုတ်ပြီနော်
အဲ့တော့ကျွန်တော်တစ်ခုလေးမှားနေတာရှိတယ်เนาะအဲ့ဒါကဘာလဲဆိုတော့ဒီမှာ images ဆိုတဲ့နေဒီမှာအဲ့ name တွေ့ရမှာเนาะဟုတ်လားဘာကြောင့်လဲကျွန်တော်ရွေးလိုက်တဲ့ file အသစ်အဲ့တော့တင်လိုက်ပြီဆိုရင် images name ကိုကျွန်တော်ကတကယ်လို့အသစ်ရွေးခဲ့တယ်ဆိုရင်ဒီကောင်လေးကျွန်တော် name ပြောင်းမယ်เนาะဘာပုံလေး name တူလိုက်ဆိုရင်ရှုပ်ကုန်ပါဆိုတော့ name image name ပေါ့เนาะအဲ့တော့ဒါကဘာလဲအသစ်ရွေးလိုက်ရင်ဒီ name အသစ်ရွေးလိုက်ရင်ဒီ name ကိုယူပါမယ်အသစ်မရွေးဘူးဆိုရင်ဒီ name ကိုယူပါမယ်အဲ့တော့ name ကတူရတယ်ဘာကြောင့်လဲကျွန်တော်ဒီမှာဖန်ထားတဲ့ name ကเนาะဖန်ထားတဲ့ name က images $sign image ဆိုတဲ့ name ဖြစ်နေလို့เนาะဒီကောင်ကဘာလဲအဟောင်းဖြတ်မယ်အသစ်ထည့်မယ်ဒီကောင်ကဘာလဲပုံအဟောင်းပဲပြန်ထည့်ပေးမှာဘာကြောင့်လဲဓာတ်ပုံ edit မလုပ်လို့ဟုတ်ပြီเนาะတော့ဒါလေးပြင်ပေးပါဒီမှာတစ်ချက်အင်းလေးတူမှာဆိုဒီကောင်လေးပြင်ပြရမယ်เนาะပြန်ပြောမယ်ဒီကောင်ကဘာလဲပုံအသစ်ရွေးလိုက်ရင်ဒီ file လေးကပုံအသစ် name ကိုတည်သွားမယ် database ထဲထည့်ပေးမယ်เนาะ database ထဲ image ထဲထည့်ပေးမယ်အဲ့လားမဟုတ်ခဲ့ဘူးဆိုရင်ပုံအသစ်မရွေးဘူးဆိုရင်ဒီကောင်လေးကလုပ်ပြီးမှဒီ image တင်က database ထဲထည့်ပေးမယ်ဟုတ်ပြီเนาะโอเคအဲ့တော့ကျွန်တော်အကောင့်လေးကျွန်တော်တစ်ခုချင်းစီကို MySQL SQL string function ခံပြီးမှဆက်ထားတယ်ပေါ့နော်အဲ့တော့ title တွေ date တွေ description တွေကပြောင်းစရာမလိုဘူးရတယ်တပ်ပုံနင်းတနေရเนาะအဟောင်းဖြတ်အသစ်ထက်เนาะအသစ်ထက်အဟောင်းဖြတ်စသဖြင့်အဲ့နေရာနည်းနည်းလေးရှုပ်တာโอเคပြီးတော့ကျွန်တော်တို့မှာ insert query ပြီး update query ထည့်ရမှာเนาะအဲ့ update query database ကသွားရမယ် SQL သွားမယ်เนาะ update ဆိုတဲ့ query ရှိရလား update button လေးနှိပ်လိုက်အဲမှာဆိုဒီ query အကြောင်းလို့ယူမယ် control A control C နဲ့ copy ပြီးမှ insert နေရာမှာထည့်မယ်เนาะဟုတ်လားအဲ့တော့ ID ကကျွန်တော်ပါလဲ update လုပ်စရာမလို ID ကတူတူเนาะပါပြီးသားနောက်မှကျွန်တော်တော့ထည့်မှာအဲ့တော့ ID ဆိုတဲ့ကောင်ဖြတ်လိုက်เนาะအဲ့တော့ဒီမှာ title ကျွန်တော်အရှိက database ရဲ့ column တွေနောက်ကကျွန်တော် form လာမယ် form တွေထွက်လာမယ်ဒီ value ထည့်ရမယ်အဲ့တော့ဒီမှာ single quote ထဲမှာပါလဲဆိုတော့$sign title เนาะဒါ image နေရာမှာ single quote ထဲမှာ$sign image image ဒီကောင်တွေထည့်ရနော်ဒီကပေါ် form လာတဲ့ဘာနင်းတွေကိုဒီမှာထည့်လိုက်တာအဲ date နေရာမှာ$signဒီ date description နေရာမှာ$sign description တော့ဘယ်ပုံမူတည်မှ edit လုပ်မှာလဲ ID ပုံမူတည်မှ edit လုပ်မှာကျွန်တော်တို့ကနော် ID ကဘာလဲနှိပ်လိုက်တဲ့ ID နံပါတ်ပုံမှာရှိရဒီမှာ edit ID နော်နှိပ်လိုက်တဲ့ ID ပုံမူတည်ပြီးမှ ID ပဲ edit လုပ်မှာတခြားစားမလုပ်ဟုတ်ပြီနော်ဟုတ်ပြီအဲ့ကျွန်တော်ပြီးပြီဆိုရင်ဒီ query နဲ့ဟလာဒီ MySQL query connect ချိန်ပြီးသွားပြီဟုတ်ပြီအဲ့တော့ရမရကျွန်တော်okay ပြီးပြီဆိုရင်ကျွန်တော် header location ညွှန်မယ်ပေါ့ဥပမာအောင်မြင်သွားပြီပေါ့နော်အောင်မြင်သွားပြီဆိုရင်အောင်မြင်သွားပြီဆိုကျွန်တော် header location ညွှန်လို့ရမယ်အဲ့တော့ဒီမှာ HEA ဒီ header အဲ့လိုစီဒီ I1 location header location ဆိုမှပဲသွားလဲဆိုတော့ SCN လေး slash.pp ဆိုတဲ့ file ကိုပြန်သွားခိုင်းမယ် header location သုံးပြီးပါနော်အဲ့ဒီလုပ်ပြီးသွားတယ် slash file ကိုပြန်သွားခိုင်းမယ်ပေါ့ okay စေးလိုက်တယ်နော်စေးပြီးမှကျွန်တော်တို့မှာ run ကြည့်အောင်ID number 2เนาะ ID number 2 edit လုပ်မယ်အဲ့တော့ဒီမှာကျွန်တော် technology new edit UPT ဒီ edit ဆိုတဲ့စာထည့်လိုက်မယ်ဓာတ်ပုံပြင်မယ်เนาะဟောဓာတ်ပုံမပြင်တော့ဘူး sorry ဓာတ်ပုံမပြင်ဘူးဒီပုံပဲရှိရမယ်เนาะအဲ့တော့ကျွန်တော် edit button လေးလိုက်မယ်အောက်တော့ဒီပုံပဲမလိုက်အော်အဲ့ဒီမပြင်တော့เนาะအဲ့တော့ကျွန်တော်မားနေပြီဆိုရင်ကျွန်တော်တို့ဒီမှာ query မှာမားနေ edit new slash title $sign title ဟုတ်တယ် image $sign image date description ဟုတ်တယ် edit id ဟုတ်တယ် MySQL query တော့ဒီအဆင့်ထိရောက်ပြီမယ်ဒီမှာဘာမှလဲဆိုကျွန်တော်စစ်ဖို့အတွက်$sign ကျွန်တော်တို့အမှာဟုတ်ပါပြီနော် reset ပေါ့နော် ISU ကနေ reset $sign reset ဆိုရင်ဘာနေတစ်ခုတိဆောက်လိုက်တယ်နော်အဲ့ကောင်ကတစ်ခုခုမှားခဲ့ရင်ကျွန်တော်တို့မှာဒီ connection ပြန်ဖွင့်လိုက်မယ်reset မဟုတ်ခင်ပေါ့နော် reset မဟုတ်ခင်နော် DI ထိုင်ရက်မယ်ပြီးတော့ FAI phase ဆိုတဲ့စာသားပြမယ်နော် DI ဆိုတာ query ရက်လိုက်မှာဒီနေရာမှာရက်လိုက်မှာ outset မစင်းတော့အခုအပေါ်မှားနေဆိုရင်ဒါလည်းပြောရင် reset မဟုတ်ဘူးဆိုရင်တနည်းအားဖြင့်ဒီကောင်ကြီးခုမှားနေဆိုရင်ပေါ့နော်
အဲ့ဒါက edit ID number 1 edit လုပ်မယ် latest new edit UP DAT edit လို့ပြောင်းလိုက်မယ်နော် edit ဆိုတဲ့စာသားလေးအသစ်ထည့်ပေးလိုက်တယ်ကျွန်တော်ဘာမှမပြောင်းဘူး edit button နဲ့လိုက်မယ် okay တွားနေတယ် okay ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပေါ့နော် Relay Square String function နဲ့ဖန်ထားတယ်ဟုတ်လားအပုံနဲ့ကျွန်တော်ထုတ်ထားတယ်ဒါပေမဲ့ကျွန်တော်တကယ်ဘာတွေမဖန်ထားဘူးလဲဆို found တွေကနော် name attribute တွေကို post method နဲ့ဖန်ဖို့အတွက်မရေးရသေးဘူးเนาะအဲ့ဒါယူဖြတ်လိုက်ဟုတ်လားကျွန်တော်ထမတော့ဖြတ်ခဲ့ရလေအဲ့တော့အဲ့ဒါတွေကဘယ်မှာရှိလဲဆိုဒီမှာ import insert form မှာလည်းရှိပြီးသားเนาะကျွန်တော်တော့မရေးချင်တော့လို့ copy ပဲတွိုက်လိုက်တော့အဲဒီကောင်းနေမရင်ကြည့်လိုက်မယ်နော်အဲ့တော့ဟာဘာကျွန်တော်ယူရပါလဲ found တွေက name attribute found တွေက data တွေ post method နဲ့ဖန်ဖို့ကြံခဲ့တယ် title date description เนาะဒါတွေမဖန်လို့ data တွေကမပါသွားတာဘယ်ဓာတ်ပုံတော့ဖန်ထားပြီးသားဘယ်ကထွက်လာမှာလဲ database တွေကထွက်လာမှာเนาะဓာတ်ပုံကျွန်တော်ဖန်ထားပြီးသားအဲ့တော့ found ရ data တွေပေါ့ title ရဲ့ date ရဲ့ description မဖန်တာအဲ့ဒါကြံခဲ့တယ်เนาะအဲ့ဒါလေးထည့်လိုက်မယ်စိတ်မယ်အဲ့တော့ပြီးရင်ကျွန်တော်တို့မှာဟာလား refresh ချက်ပြန်လုပ်မယ်เนาะ code တွေတစ်ချက်ပြင်ပြီးသွားရင် refresh လုပ်မမိနဲ့ပြီးတော့ဒီမှာ ID number 1ကိုပြင်မယ်ကျွန်တော် update လုပ်ရေးလိုက်မယ်เนาะ latest new update ဆိုတဲ့စာတစ်ခုထည့်လိုက်တယ်အော်အဲ့ဒါဆိုတော့ပြင်သွားပြီเนาะအခုနကကျွန်တော်ဒါလေးကြံခဲ့တာเนาะအားလေးကြံခဲ့တယ်ပြီးတော့ဒီမှာအဲ့ found တွေက input found တွေကเนาะ input တက်ထည့်ရလာတဲ့ data တွေကို MySQL Relay SQL string နဲ့ပြန်စစ်တယ်เนาะပြီးမှ update လုပ်တယ်ရမှာเนาะဒါလေးကမှန်သွားပြီဆိုကျွန်တော်တို့ကောင်းမှနှားပိတ်ထားဒါတွေကရှုပ်ကုန်မှာဆိုလို့เนาะဘာလဲ query မှန်စစ်တဲ့စာပါမှန်ပါပြီးတော့ပြီးဆိုရင်ကျွန်တော်တို့နောက်ထပ်ဓာတ်ပုံเนาะဓာတ်ပုံအဲ့လေးလုပ်ကြည့်မယ်ဓာတ်ပုံမှာ3ပုံရှိရเนาะလက်ရှိ3ဓာတ်ပုံကတော့ကျွန်တော်စမ်းထည့်ထားတာအဲ့တော့ဒီမှာ2ပုံတော့ update လုပ်လိုက်မယ်เนาะဓာတ်ပုံဖြတ်လိုက်မယ်ဟုတ်လားအဲ့တော့ update ဆိုတဲ့ button နှိပ်လိုက်မယ်ဓာတ်ပုံเนาะ update ထည့်မယ်လားဒီကောင်းလေးထည့်ကြည့်လိုက်မယ်ပေါ့နော်ဒီဘက်ကနေရွေးလိုက်မယ်ဓာတ်ပုံလေးရလာပြီဒီနေလိုက်မယ်ဒီပုံပြန်ဒီဓာတ်ပုံပြောင်းသွားပြီဒီမှာလဲဝင်လာပြီတလားခုနဓာတ်ပုံဝင်လာတယ်ဗာလဲအဟောင်းပြတ်သွားတယ်သုံးပုံပဲရှိရနော်တိုးမလာအောင်ပြောချင်တာဟုတ်လားရမယ်နော်ဓာတ်ပုံပြင်တာလဲမှန်သွားပြီနော်ဓာတ်ပုံတကယ်လို့မပြင်ဘူးဆိုအဟောင်းပြန်ထည့်ပြီးတယ်တကယ်လို့အဟောင်းအစ်စ်ကိုရွေးမယ်ဆိုရင်အဟောင်းဖြတ်ပြီးမှအစ်စ်ကိုထည့်ပြီးတယ်အဲ့ဒါလည်းရပါတယ်ဒါတော့ကျွန်တော် PHP ရဲ့ CIOD update လေးပေါ့နော်ဒီကောင်လေးနည်းလေးဒီပိုင်းပေါ့နော်အဟောင်းပြန်ထည့်တာနဲ့နော်အစ်စ်ကိုထည့်ပြီးအဟောင်းဖြတ်တာနဲ့ပိုင်းတွေကနည်းလေးမျက်စိလေးတက်တယ်ကြိုးစားပြီးလိုက်လို့ကြည့်ကြပါနော်ဒီလိုအဲ့ဒါရှိရင်လည်းကျွန်တော်ကိုဆက်သွယ်မှမြင်မြန်နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်